မင်္ဂလာပါရှင်မန္တလေးခေတ်ကနေနောက်ဆုံးရသတင်းများကိုတင်ဆက်ပေးပါမယ်ပထမအဆုံးတစ်ပုဒ်အနေနဲ့ရှေတန်ရောင်စစ်မှုထမ်းတင်နန်းစင်တပ်သားတင်များကိုအမောခံနိုင်သည်အေးပြတ်ခံနိုင်သည်ဟုဆိုကစစ်ရာရှိများကမွေးရည်စည်းဝါးများတိုက်ကြွေးပြီးနောက်တမ်းမှပေးပို့တဲ့တရိတ်ခါများမှာမွေးရည်စည်းအထုံများတပါးနဲ့ပါလာတဲ့အကြောင်းတင်ဆက်ပေးပါမယ်အကြံဘက်စစ်ကောင်စီကစစ်မှုထမ်းတင်နန်းစင်တပ်သားတင်များကိုရှေတန်းသူစင်လွန်လျက်ရှိအောင်ရှေတန်းရောက်ရှိချိန်မှာစစ်တပ်ရရှိကအမောခံနိုင်သည်အေးပြတ်ခံနိုင်သည်ဟုဆိုကတပ်သားတင်များကိုမွေးရည်စည်းဝါးတိုက်ကြွေးတုံးဆွဲခိုက်မှုများရှိနေကြောင်းစစ်မှုထမ်းပတ်စင်တင်နန်းစင်တပ်သားတချို့ကပြောဆိုပါရယ်ရှမ်းပြည်နယ်တောင်ပိုင်းပင်လောင်ရှိရှေတန်းစစ်မြေနယ်ပြင်စခန်းများထံကိုအဖို့ခံရတဲ့စစ်မှုထမ်းပတ်စစ်တနန်းစင်တနန်းသာတပ်သားတစ်တအုပ်က၎င်းတို့တပ်မှစစ်ရာရှိဘူကြီးကရှေတန်းစစ်မြေနယ်ပြင်မှာအမြဲနူးနူးကြကြရှိဖို့အတွက်အားစေးတောက်သုံးဖို့လိုအပ်တယ်လို့ဆိုပြီးမတ်တာဖက်တမင်းစေးပြထုတ်ပြေးကြောင်းစေးပြသုံးပုံသုံးနည်းနဲ့တကွာတင်ပြပေးကြောင်းလိုအပ်ရင်၎င်းထံမှတောင်းခံနိုင်တယ်လို့ပြောဆိုပြီးစေးပြအတွက်ကြတဲ့နယ်ငွေကြေးလစာတွင်မှပြန်လည်နှုတ်ယူမယ်လို့ပြောဆိုကြောင်းသိရပါတယ်ရှည်တန်းမှာအမောခံအေးပြက်ခံနိုင်ဖို့အားစေးဆိုပြီးစေးပြထုတ်ပြီးတဲ့ရေတံဘူးနဲ့ပိုင်နဲ့ငွေရောင်စက်ကူလိုက်ပြီးမီးရှို့ပုံရှူပုံရှူနီးကအစာအကုန်တင်ပေးတာကျွန်တော်ကအရင်ကစေးသုံးဘူးတဲ့ပြန်ဖြတ်ထားတာစေးသုံးခိုင်းတာတီးလို့ဆွဲမဆိုးလို့မသုံးဘူးတခြားတပ်သားတစ်တွေကတော့လိုက်သုံးကြတယ်ဘူကြီးကတော့သူ့လဲသုံးတပ်သားတစ်တွေလည်းသုံးခိုင်းတယ်မသုံးချင်ရင်လည်းရတယ်အတင်းအကျပ်တော့မဟုတ်ဘူးစေးပြဖို့ကိုလာစာရမှအဲ့ဒီတည်းကပြန်နှုတ်မယ်ဆိုပြီးသူ့စီကကြိုက်တဲ့လောက်စေးပြတောင်းယူလို့ရတယ်ယူတဲ့စေးပြကိုစာအုပ်ထဲမှာတာလီချိုးပြီးမှတ်ထားတာလို့ရန်ကုန်တိုက်ကြီးအမတ်တစ်တန်းမြင့်လေးချင်ရင်တနန်းချောင်းမှာစစ်မှုထမ်းပတ်စင်တစ်တနန်းစင်ခဲ့တဲ့တပ်သားတစ်ကရှင်းပြပါတယ်စစ်ကောင်စီကရှေ့တန်းစခန်းတွေကိုလစာနဲ့ရိတ်ခါထောက်ပို့မှုတွေပေးပို့ချိန်မှာမတ်တာဖက်တမင်းစေးပြအထုံများပါတရိတ်ခါရင်းနဲ့တူပါလာကြောင်းမွေးရည်စေဝါသုံးဆွဲခွင့်ကိုတင်ရဝင်ခွင့်ပြုတဲ့သဘောလို့ဆိုနိုင်ကြောင်း၎င်းကဆက်လက်ပြောဆိုပါတယ်တော်ရဲမှာဘယ်ကမက်တာဖက်တမင်းကသွားဝင်မလဲအဲ့ဒါရိတ်ခါလာပို့တဲ့အချိန်မှာအဲ့ဒီစေးပြတုတ်တွေပါတခါလဲပါလာတယ်ရိတ်ခါကတပ်ဘက်ကစီစဉ်ပေးတာဆိုတော့အဲ့ဒီဘက်ကလူချင်းတဲ့ပစ္စည်းတွေကိုစက်နဲ့လှမ်းပေါက်ရတယ်အဲ့ဒါမှားတဲ့ပစ္စည်းတွေအကုန်ထည့်ပေးတာ၃လလောက်နေပြီးတော့ရှေ့တန်းကိုနောက်တန်းကလူသစ်တစ်ဖွဲ့ပြန်လာလဲတဲ့ရှိခါတွေကအများကြီးမပို့ဘူး၁၅ရက်စာပဲပို့ပေးတယ်ပြောချင်တာကမူရစ်စေဝါကတော့ကြိုက်တယ်လို့မှားလို့ရတယ်ကြိုက်တဲ့လောက်တုံးလို့ရတယ်တော်တော်များများတုံးကြတယ်တော်ထဲမှာဆိုတော့ဘာအပြော်ပါမှလည်းမရှိဘူးစေပြတုံးအရက်ဖိတော့ပဲအဲ့ဒါပဲရှိရလို့တသားတစ်ကရှင်းပြပါတယ်လက်တလောရှမ်းပြည်နယ်ပင်လောင်ဘက်မှာတာဝန်ကျနေတဲ့စစ်မှုထမ်းတင်နန်းစင်တပ်သားတင်များလစာပုံမှန်ရရှိနေကြတော့လဲအများစုမှာမွေးရည်စည်ပြဖို့နဲ့သာအကုန်ကြများနေကြအောင်လစာမှလည်းအကြံဖတ်စစ်ကောင်စီကစစ်မှုထမ်းတင်နန်းစင်စစ်သားတစ်တအုပ်လင်လစာငွေကျပ်၅သိန်းတထောင်ပေးမယ်လို့ဆိုတော့လဲလက်တွေမှာ၁သိန်း၈000သာပေးပြီးလစာအပြေအဝမပေးကြအောင်လစာအပြေအဝမရရှိပဲရရှိတဲ့လစာမှလည်းမွေးရည်စည်ဝါအတွက်အဓိကသုံးနေရကြောင်းသိရပါတယ်အကြံဖတ်စစ်ကောင်စီကစစ်မှုထမ်းတင်နန်းပတ်စင်တစ်ကိုမေလမှာစတင်ဖွင့်လှစ်ခဲ့ပြီးအခုအခါစစ်မှုထမ်းတင်နန်းပတ်စင်6ကိုရရှိနေပြီဖြစ်တယ်လို့သိရပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့သတင်းကြော်လာပညာမှာနောင်ချုံမြို့လေးချောင်းနဲ့ဘုံကျဲတိုက်ခိုက်ခံရတဲ့အကြောင်းတင်ဆက်ပေးပါမယ်။တောင်မြူသားလူမျိုးကြီးတက်မတော် TNL ထိန်းချုပ်ထားတဲ့ရှမ်းပြည်နယ်မြောက်ပိုင်းနောင်ချုံမြို့ကိုစစ်ကောင်စီတပ်ကအောက်တိုဘာလ18ရက်တရင်ကျွန်းလာပညာမှာလီချောင်းကနေဘုံကျဲတိုက်ခိုက်ခဲ့တယ်လို့နောင်ချုံမြို့ကံတွေကပြောပါတယ်နောင်ချုံမြို့ရေစကန်နောင်ချုံမြို့အထွတ်စစ်စေးခိတ်နဲ့တပန်းကန်းရွာနီကစစ်စေးခိတ်နေရာတွေကိုဘုံကျဲတိုက်ခိုက်ခဲ့တာလို့နောင်ချုံမြို့ကံတအုပ်ကပြောပါတယ်အဓိကချတာကရေစကန်ကိုချတာအနီးနားကအိမ်တွေပါအတော်ပျက်စီးသွားတယ်လူတယောက်ထိတယ်ခြေထောက်ပြတ်သွားတယ်လေရင်နဲ့၃နီးချိန်လောက်ဝဲသွားတာလေချောင်းကနေဘုံကျဲတာကြောင့်အရက်သားနေအိမ်စိမ်းလုံးထပ်မနေပျက်စီးခဲ့တယ်လို့ဆိုပါတယ်အဲ့ဒီတိုက်ခိုက်မှုအတွင်းအရသာတိုက်ခိုက်မှုရှိပေမယ့်အရေးအတွက်အတိအကျကိုတော့မသိရသေးဘူးလို့နောက်ထပ်နောင်ချိုဒေသခံတအုပ်ကပြောပါတယ်။မနေ့နေ့လေပိုင်းကလေးကကင်းထောက်လာဝဲနေတာမြို့ကန်တွေကနေ့လေကလေးကလင်းရင်လာမှထင်လို့ပုံခုချင်းတို့မြို့အပြင်နေရာတွေမှာတွားအိတ်ကြတာညကြတော့ထင်တဲ့အတိုင်းပဲလာကျဲတယ်ကျွန်တော်မှတ်ထားတာဆိုကိုးစင်တတီကျဲသွားတာတိုက်ခိုက်တံရရတဲ့သူတွေရှိတယ်တရားခြေထောက်ထိတယ်လို့ပဲသိရသေးတယ်ကျန်တာတော့မသိရသေးဘူးဒီကိစ္စနဲ့ပတ်သက်လို့စစ်ကောင်စီရဲ့ရှမ်းပြည်နယ်ပြောခွင့်ရသူတည်နေစည်းဝါးရေးဝန်ကြီးဦးခွန်သိမ်းမောင်နဲ့ TNL ပြောခွင့်ရသူလွေးရည်ဦးတို့ကိုဆက်သွယ်ခဲ့ပေမယ့်အကြောင်းပြန်လာတာမျိုးမရှိပါဘူး။ဇူလိုင်၁၀ရက်နေ့မှာနောင်ချုံမြို့အမတ်606ဒုံတက်ရင်ကို TNL နဲ့ MDY PDF
တနု PDF ပူပေါင်းဖွဲ့တွေကတင်ပိုက်ပြီးရင်နောင်ချိုတမျိုးလုံးကိုထိန်းချုပ်ထားတာပါ။တောင်ချိုမျိုးနဲ့မိုင်း20ကျော်กว่าမှာတောင်ခမ်းရွာရှိတဲ့စစ်ကောင်စီရဲ့အမြောက်တပ်စခန်းကိုတော့ TNL နဲ့မဟာမိတ်ဖွဲ့တွေကဆက်လက်ထိုးစစ်ဆင်တိုက်ခိုက်နေတာပါ။အောက်တိုဘာလ16ရက်နေ့ကတော့စစ်ကောင်စီတပ်ကတောင်ခမ်းရွာနီးစစ်ကောင်စီတပ်စခန်းနေရာတွေကိုဝိုင်းတွဲလျင်နဲ့ရိတ်ခါတွေချပီးခဲ့တယ်လို့အနီးနာကတော်လိုင်းတပ်ဖွဲ့တွေရှိတဲ့နေရာတွေကိုလည်းလေကြောင်းကနေပုံကျဲတိုက်ခိုက်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့စစ်မှုထမ်းဖို့အတွက်ရေနံကြောင်ဒေသခံ40ကျော်လူသစ်စုဆောင်ခံရတဲ့အကြောင်းတင်ဆက်ပေးပါမယ်။မကွေတိုင်းရှင်နံကျောင်းမြို့နယ်အတွင်းမှာအောက်တိုဘာဇန်ပိုင်းကစလို့စစ်ကောင်စီရဲ့စစ်မှုထမ်းအမှတ်စဉ်6အတွက်လူသစ်စုဆောင်မှုတွေရှိနေပြီးအခုနှစ်ပတ်အတွင်းမှာဒေသခံ40ကျော်ထိဖမ်းဆီးစုဆောင်ခံရတယ်လို့ဒေသခံတွေကပြောပါရယ်ရှင်နံကျောင်းမြို့ပေါ်နဲ့အနီးတစ်ဝိုက်မှာလမ်းသွားလမ်းလာတွေကိုအများဆုံးဖမ်းဆီးစုဆောင်နေတာဖြစ်ပြီးဖမ်းဆီးခံရသူတွေကိုမကွေမြို့အခြေဆိုင်ခမာရ301ကိုပို့ဆောင်ပြီးစစ်တနန်းပေးဖို့ပြင်ဆင်နေရလို့လုံခြုံရေးကြောင့်အမိမဖော်လို့တဲ့ရှင်နံကျောင်းမြို့ကန်တအုပ်ကပြောပါရယ်ဖမ်းခံထားရတဲ့အကုန်လုံးကိုခမရ301ကိုပို့ထားတဲ့စစ်တပ်နန်းပေးဖို့လိုပဲတည်ထားတယ်။ကျွန်တော်တော့ဘာတဲ့မှမကြားသေးဘူး။အများစုကတော့ဈေးဝယ်ဖို့မျိုးတက်ရင်အလုတ်ကပြန်အဲ့လိုမျိုးတွေအစွဲခံရတာပေါ့။ဖမ်းဆီးခံရသူတွေဟာအသက်20နဲ့40ကြားရွယ်အမျိုးသားတွေဖြစ်ပြီးအသေးစိတ်အချက်အလက်အတိအကျကိုမသိရသေးဘူးလို့ပြောပါတယ်။အခုပြောဆိုချက်နဲ့ပတ်သက်လို့တုံ့ပြန်ချင်ရနိုင်ဖို့စစ်ကောင်စီရဲ့မကွေတိုင်းပြောခွင့်ရတိုင်းလူမှုရေးဝန်ကြီးဦးမျိုးမြင့်ကိုတည်င်းဌာနကတယ်လီဖုန်းနဲ့ဆက်သွယ်ခဲ့ပြီးမှလက်ခံပြီဆိုတာမျိုးမရှိပါဘူးစစ်ကောင်စီပြောခွင့်ရသူဗိုလ်ချုပ်ဆောင်မင်းထွန်းကတော့စစ်မှုထမ်းအမှတ်စဉ်တစ်ခုကိုလူ 9,000 လုံးနဲ့တစ်နှစ်ကိုအင်အား 5,000 ခွန်မယ်လို့အခုနှစ်ဖေဖော်ဝါရီလထဲမှာနိုင်ငံပိုင်မီဒီယာနဲ့တစ်ဆင့်ပြောပါတယ်မြန်မာနိုင်ငံမှာပြည်သူစစ်မှုထမ်းဥပဒေအသက်သွင်းချိန်ကစလို့စစ်မှုထမ်းလို့တဲ့လူငယ်တွေပြည်ပကိုထွက်ပြေးတိမ်းရှောင်တာပြည်ပနိုင်ငံကအကြောင်းမျိုးကြောင့်ပြန်ဖို့သူတွေကိုစစ်မှုထမ်းခိုင်းတာစစ်မှုထမ်းထောက်ပံ့ဖို့အတွက်ငွေကြေးကောက်ခံတာလူငယ်တွေကိုဖမ်းဆီးပြီးလူသစ်စုဆောင်တာရှေ့လန်းစစ်မြေပြင်ကိုပို့ဆောင်တာစတဲ့အခြေအနေမျိုးနဲ့ရင်ဆိုင်နေရတယ်လို့ကိုယ်တိုင်ကြုံတွေ့ခဲ့ရသူကပြောကြောင်းသတင်းမှဖော်ပြထားပါတယ်ရှင်